ကုန်းပောင်ခေဘရင်သမီးတော်စာဆိုများမြမစာပေသမိုင်းတွင်ကုန်းပောင်ခေသည်စာပေအသီးပွင့်ဆုံးသောစာဆိုဆုံးသောခေတ္တတစ်ခေဖြစ်ပေ၏မုံရွေးစရာတော်မန်လဲစရာတော်လဲဒီစရာတော်စသောယဟန်စာဆိုများစိန်သားကျော်သူဦးအောင်လက်ဝဲနော်ယထာလက်ဝဲတုံတရဦးကျင့်ဦးပုံညမြောက်ရီမင်းကြီးဦးစအစရှိသောအမျိုးသားစာဆိုများမိဖုရားကြီးရှင်မင်းအနောက်နန်းမိဖုရားမမြလေးအိမ်ရှင်မိဖုရားလှိုင်ထိတ်ကောင်းတင်စတော်မျိုးသမီးစာဆိုတော်များသည့်ထင်ရှားလာပေ၏မေးမိန်တိမ်မြုပ်ငုတ်ွယ်နေ၍တမိုင်းမတင်ရသေးသောဘရင်သမီးတော်စာဆိုတော်များကိုလည်းအမှတ်မထင်တွေ့နေရပေသည်ကျန်ညက်မင်းသမီးတက်ဂရီ1143ခုနှစ်အမရပူရာပထမမြို့တည်နန်းတီမင်းတရားကြီးဘိုးတော်ဖျားလက်ထက်တွင်ဘိုးတော်ဖျား၏သမီးတော်အထက်တကောင်းကျန်ညက်မြို့ကိုစားရသောကျန်ညက်မင်းသမီးသည်လည်းယတုစာခွေကိုရေးဖွဲ့ပြုစုခဲ့ကြောင်းသိရ၏ကျန်ညက်မင်းသမီးသည်ဘိုးတော်ဖျား၏မြောက်နန်းမိဖုရားတိရိမဟာယရဏာဒေဝီမှဖွားမြင်သောမင်းသမီးတစ်ပါးဖြစ်သည်မခေယမင်းသားကြီးမဟာသီရိသုဓမယာစာနှင့်ဆုံဖက်ခဲ့ပြီးပထောင်မြို့စားမင်းသမီးကလေးတစ်ပါးကိုမွေးဖွားခဲ့သည်1188ခုနှစ်တွင်ဘိုးတော်ဖျားကပထောင်မြို့စားမင်းသမီးကိုမြေတော်အိမ်ရှိမင်းစကိုင်းမင်းသားနာဝခါဘကြီးတော်နှင့်လက်ထပ်ထိန်များပေးခဲ့၍တက္ကရာ1181ခုနှစ်တွင်စကိုင်းမြို့စားအိမ်ရှိမင်းသားသည်ဘိုးတော်ဖျား၏အရာအရာကိုဆက်ခံရာကျန်ညက်မင်းသမီးသည်ဘရင်ယောက်ခမတော်ဖြစ်လာသည်ကျန်ညက်မင်းသမီး၏ကျင်ဘတ်တော်မခရမင်းသားကြီးသည်လည်းအင်္ဂလိပ်မြမအဘိဓမ္မာကိုပြုစုခဲ့သူစာပေသမားသူတေသည်တဦးပင်ဖြစ်၏ပထမမြမအင်္ဂလိပ်စစ်ပွဲဖြစ်ပွားပြီး1188ခုနှစ်တွင်ရန်တဘူစာချုပ်ချုပ်ပြီးသည့်နောက်အင်္ဂလိပ်ပြင်သစ်စသောဥရောပတိုက်သားများသည်ဗာဂျီတော်ဖျားလက်ထက်တွင်အဝင်ထွက်ရှိရာမခရမင်းသားကြီးမြရီမင်းကြီးဦးစစသောမျက်စိပွင့်တို့ကြားသူတို့ကမိမိနိုင်ငံတိုးတက်ရာတိုးတက်ကြောင်းရည်မြော်၍အနောက်တိုင်းစာပေများကိုလေ့လာကြ၏ဗာဂျီတော်လက်ထက်တွင်မခရမင်းသားကြီးသည်အမရပူရာမြို့တော်တွင်အမြဲနေထိုင်လျက်ကုန်စည်ကူးသန်းရောင်းဝယ်နေသောအင်္ဂလိပ်လူမျိုးမစ္စတာအက်ဒဝတ်လိန်းနှင့်ရင်နီနီပေါင်းတင်ပြီးအင်္ဂလိပ်ဘာသာကိုအားထုတ်ပြီးလျှင်ရှေးဦးစွာအင်္ဂလိပ်မြမအဘိဓမ္မာကျမ်းကိုပြုစုခဲ့၏ထိုအဘိဓမ္မာကိုခရစ်နှစ် 1140 ခုနှစ်တွင်ကာလကတာမြို့ရှိသာသနာပြုစာပုံနှိပ်ကြိုက်တွင်ပုံနှိပ်ထုတ်ဝေခဲ့သည်ရန်တဘူစာချုပ်အရမြမဘက်ကဝန္ဒမင်းကြီးမဟာစီသူနှင့်စီရီတော်ကြီးမင်းလှနန္ဒကျော်ထင်အတုံးစီရီနရာရွှေတောင်တို့အပါအဝင်အမှုတန်းလူ90နှင့်အင်္ဂလိပ်ပိုင်ဘင်္ဂလားသို့ဆေလွတ်ရ၏ဘင်္ဂလားရမင်းကြီးမဟာစီသူတို့ကျန်ရစ်သူဇနီးကပေးသောကြီးစီရတုပိုက်စုံတစ်ပုဒ်ကိုကျန်ညက်မင်းသမီးကကိုစားရေးဖွဲ့ပေးခဲ့ရသောအမှတ်သားရှိပေ၏ဝီစီယန်တွင်ညာနန်းရှင်ကချစ်ခင်မြက်လေးတလျာပေး၍မင်းရေးမှုစုံစေတိုင်းကုန်သည်ကျုံယုံတဆောင်ကြီးများနာဟုကြီးလေးကိုအလုပ်စကားနဲ့ခေါ်လိုက်ပြီးနောက်အဝေးရောက်အိမ်ရှင်ပြန်လာမိရက်ကိုကျန်ရစ်သူကရွှေလယ်တိုင်းညောင်းအောင်မျော်လင့်ဆောက်စားနေရပါကြောင်းကိုရွှေဝအောင်ချာနန်းမြေတာကတဲလျာဘက်ကြီးမျော်လင့်ရည်သည်ရွှေလယ်ညောင်းလာပါပြီတော့ဟုချစ်စပွဲရတုသွဲခဲ့ဤတောင်နှင့်တော်ဝင်အုပ်အော်တန်ချီဖော်ဆောင်ဖွေ၍ရွှေတရထင်မြမြမိသောလေပြေလောင်ဆရာသည်တွင်မဲ့မှာပန်းစုံလိန်တက်ထားသောငွေရောင်ခရခါသာခင်းထားသောတလွန်ညောင်ဆောင်ပေါ်မှနေ၍ဖြေမစင်နိုင်လောက်အောင်မျောဆောက်နေရပါကြောင်းကိုတိမ်တိမ်မွေ့မွေ့ရေးဖွဲ့ပေးခဲ့၏ဆာဆူတော်ကျန်ညက်မြို့စာမင်းသမီးသည်ရွှေဘုံမင်းလက်ထက်တက္ကရာ1203ခုနှစ်ဝါဆိုလဆန်15ရက်နေ့တွင်၎င်းမခရမင်းသားကြီးသည်1210ခုနှစ်ဒုတိယဝါဆိုလတွင်၎င်းကံကုန်တော်မူကြသည်
Nhìn sai mình thầm mì. Nhưng mà thầy kỷ trọng tìa cú sạc cú cú nhật truyền nán tạc tò, dì ra nà bù ra dù tìa mưu tì nán tì, xuy bù mê lạ thầy truyền, thịnh xa tò mưu thầm mì xa xù rò tà ú phít tì. Công bằng sạc, mà hà yà sạc vèn tò chí nài, xuy bù mê thầm mì đò mẹ sĩ yên truyền, nhìn sai mưu sa mình thầm mì em mì gù mà tùy à tò lê. Mưu thầm mì xa xù rò mẹ ạ tò bà tì nè, khuyên nè thang cú yà cú cú nhật truyền. Kapya tinka ha made a neat and remu. Cha to nyao yay nancy. Means I take out in so. Am your side detail a bowin. Am your side detail don't boat. Means I'm in the miso. Somewhere detail the bone. Somewhere babu the bogo. Lila pesu yabidi. Am you the me nubinya shimya sao dremu. Am your side nga boat. Somewhere the bone. Babu the boat. Am your side detail the boat. A boat we see yabadi. Means I'm in the me. Means I take out in who the Waharam Yago tell you, but yen the me dot about who been you saya body. Means I'm in the me ye dot somewhere de tema. He meant I lead we dot the AA Saint O. May yen wa de oma, the conco mana. Pebo nyon taka tone, Malone nine, Eli damia. Pusa shinki kaye, ne nine domu ah, Sado sadali miadi. Nhà mạo kia đi tới chân sĩ đô bên cú xe lạ kê bì đi. Sui miên nà xuyên bia, mà miên yà yết giá, nên khá rin tên xa mà, xe bà đô bió bù. Lên chạc gà trông xó, yông sĩ đô tông chạc gà chú. Xa đô ấm yô xài đi thật lạ kê bia xa đá lì miá đi lê. Sui bù miên nè, xa xù rô mà miá lì rù yì tà mì rô, lại thay khao tên thà, yái khát tòa nài đi hù, mang xa chì mì bì đi. สลิมมินทมีแต่กรีท่านี้อันนั้นจะคุณเห็นด้วยแมนดลีย์ยันนาบงสุนันท์ดอกดีท่าเกิดต่อมินโดมินที่อาจีด้วยตาเราทมีดอกมีอมยาสิทธิ์อันเนตทมีดอกชูดีซาเปโกมีนูยสากบยามยาโกยีตาปิสุเกจ้าจ้าเวมยาจีนูเปิดด้วยสียาเบดีจะเป็นได้มินทมีสลิมสุมีเบียสลิมสุพยาหูขอดอสลิมยูซามินทมีดี เมื่อเจ้าเมื่อที่อาจีเนี่ยเลี้ยงแบงค์ใจสามีเบียจีตีรีดูสันดาเทวีโดอีตู่ตีรีมีสวาเยรนาเทวีพวยะก็มีดอกจะพาพิธีแต่มีดอกมีอาชีพที่เนี่ยไม่รู้เว้นสาดีหูอายุสิบเพียงก็ไม่รู้การเชื่อมโยงรอมุดอจ่าจะเป็นได้มีอันนั้นเนี่ยเสียมียาดูพิธีสิ่งสุดพิยาดีอาจารย์ตีลากามอยู่ตีขาดมาดีดีจีดู ปัญญาบริบัญญัติยินแต่ดูแต่ยาพิจิตรพิอิมินโดมินที่อาจีนัยวาสันตินิทพยานเนตแต่ยาจอมยาสีดอสเพ่งโกสุเอกจีพิญญาเปียคาตีลายเอ็มบวาตุกูเปียยูทุกเกตุพิจิตรสิเลนสุพยาอีเกตอโลกิโกทิเลนเจ้ายองชามิติแต่เวกาลิสินเนจิตามยาติเสวินสาวเวกาลาบิติสิเลนสุพยาอีจิตามยาเน เอาปาดีแทบจะพูดเนี่ยเป็นสุพยาอีสานเลยอาจารย์เนี่ยสิ่งนี้กูเช่นตัวไหนบ้างดีประเดี๋ยวสัตว์มูปะมาสกันมูเจ้าเย่เจ้ากันเล่าเปลี่ยนเนี่ยมาอันแรงทวีปยาเว้นแต่เนี่ยชัดแต่เล่เร่เพราะว่าแกสู้ไม่ยานยาที่แกตัวเปียมาหาโก้และมากว่าเดียแต่ตายาชามูพยาเส้นเต็งเว้นสิ่งไม่รู้ยิ่งผิวยิ่งปลาลู ไปคู่ลงมือแม่ลูกเป็นนอร์แมนอุยมาผู้ตัดสินวิจารณ์เนี่ยช่วยตั้งลงช่วยกี่ตีเนี่ยแค่เลยบีแต่ก็ไม่ช่วยเที่ยวเลยในตาคือเจ้าเสียไปเลยสิ่งสุดพิยาอีนี่มาหรอสาสมิตรมีมีอาชีพต่อเมื่อเจ้าเมื่อที่อาจีตมีดอมยาจังกูสิ่งแรกที่จะนับอยู่เวลีลาจะพิยาบ่าวมี มีอันยิ่งอีพระชูดินสัตว์สิ่งมีอาศัยตุจิมโนอิจฉาเป็นอาศัยหมู่จวบเอเซนสุริยามาจิสุดินสิบาร์เซน